မင်္ဂလာပါရှင်။ကစ်ချင်လှလှရည်တပ်မလို့ KIA နဲ့တပ်မတို့အကြားကချင်းပြီနဲ့အတွဲမှာတိုက်ပွဲတွေပြင်းထန်စွာပြန်လည်ဖြစ်ပွားနေပါဗါတယ်။ KNU ကရဲ့အမျိုးသားအစည်းအရုံးဖပွန် KIA နဲ့မြေအတွဲမှာစစ်အာဏာရှင်ကြားရှုံရင်းနဲ့တပ်စခန်းပြန်လည်ရုပ်သိမ်းရေးအတွက်လူထုတတောင်းကြဆန္ဒပြတောင်းဆိုခဲ့ပါဗါတယ်။ရှမ်းပြည်နယ်နဲ့ကယားပြည်နယ်ကဆန္ဒပြပွဲတွေအချိန်အနည်းငယ်လူထုတွေဘလို့တန်လိုက်တန်တွေခြားမှတ်ထားတဲ့စုဓာရီကိုဆက်လက်တင်ဆက်ထားပါဗါတယ်။ ကချင်လူ ላይ အတံရကရဲ့အနတ်မတို့အကြပြီးခဲ့တဲ့သပတ်အတွင်းမှာရှမ်းပြည်နယ်မြောက်ပိုင်းတာမကပဲကချင်ပြည်နယ်မှာပါတိုက်ပွဲတွေပြင်းထန်စွာပြန်လည်ဖြစ်ပွားနေပါဗျာ။ကင်းအေတပ်ဖွဲ့တွေကမစလာစစ်တေရရဲ့နေ့မှာဖားကတ်မြို့နယ်အတွင်းဆယ်စဉ်အနေရှိတက်စခန်းတစ်ခုကိုဝင်ရောက်စီးနင်းခဲ့ပြီးမစလာစစ်တေရရဲ့နေ့မှာတော့ကမိုင်နာမှာရှိတဲ့တက်စခန်းတစ်ခုကိုဝင်ရောက်စီးနင်းခဲ့ပါဗျာ။ တရားစခန်းတွေဟာမြန်မာတပ်မတော်ရဲ့တပ်မ33လက်အောက်ခံတရင်တွေအခြေစိုက်ရာစခန်းတွေဖြစ်တယ်လို့ကချင်လူလည်ရဲ့အဖွာပြောရေးသုခွင့်ရှိသူဘုံမူကြီးနော်ဘူးကပြောပါရယ်။မတ်လ7ရက်နေ့ကဆယ်စင်စခန်းကို KIA ကတင်ပိုက်ပြီးရနောက်မှာမြန်မာတပ်မတော်ကရဟတ်လင်းရင်တွေနဲ့လာရောက်ပြစ်ခတ်ခဲ့ပါတယ်။ကချင်ပြည်နယ်မှာတိုက်ပွဲတွေဖြစ်ပွားနေတယ်လို့ရှမ်းပြည်နယ်မြောက်ပိုင်းမူစဲမြို့နယ်မှာလည်း KIA နဲ့တပ်မတော်တို့အကြားတိုက်ပွဲတွေဖြစ်ပွားနေတယ်လို့ KNU တင်းနဲ့ပြန်ကြားရေးတာဝန်ခံကပြောပါရယ်။ ရှမ်းပြည်မြောက်ပိုင်းတိုက်ပွဲတွေကတော့အရင်ရက်သတ္တပတ်တွေအတွင်းမှာစတင်ဖြစ်ပွားနေခဲ့တာဖြစ်ပါတယ်။တပ်မတော်ကအာနာသိမ့်ပြီးတလကျော့အကြံမှာကချင်ဒီရအမှာတမက၊ကရင်ဒီရဒီမှာလဲတပ်မတော်နဲ့ကရင်အမျိုးသားစီယုံ KNU တပ်ဖွဲ့တွေအကြားတိုက်ပွဲတွေဖြစ်ပွားနေပြီးရှမ်းပြည်နယ်တောင်ပိုင်းမှာတော့ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RSS တပ်ဖွဲ့တွေနဲ့တပ်မတော်တို့အကြားတိုက်ပွဲတွေပြန်လည်ဖြစ်ပွားနေပါဗျာ။ ကျေနုကိအမျိုးသားအစည်းအုံးဖပွန်ခဲနေမြေတပ်မငားမှာစစ်အာဏာရှင်စျာရှင်ရင်းနဲ့တပ်စကံပြန်ရုတ်တိန်ဤအတွက်ဖပွန်ကမ္မမောင်လမ်းမပေါ်မှာမဆလ9ရဲ့နေ့ဟာလူထုတတောင်းကြဆန္ဒပြတောင်းဆိုခဲ့ပါဗါးအဲ့ဒီကတည်းကရှိရဲ့တပ်စကံတွေပြန်ရုတ်တိန်ဤအတွက်မကြာခဏတောင်းဆိုဆန္ဒပြမှုတွေရှိခဲ့တယ်လို့စစ်အာဏာသိမ်းယူမှုကိုလည်းစန့်ကျင်တဲ့အတွက်ထတ်မှတ်ဆန္ဒပြတောင်းဆိုမှုတွေလည်းဖြစ်ခဲ့တယ်လို့ပါဝင်သူတွေကပြောပါဗျာ ဒီစနပြတူတွေကို KNU ဖပွန်ခရံတွေ့လို့မြို့နယ်နဲ့ဘွတ်တိုမြို့နယ်ထဲကကြီးပြောက်အုပ်စု73စုပေါင်းဝင်ပြီးလူထုတွေအေးချမ်းစွာစန္ဒထုတ်ဖို့နိုင်ဖို့အတွက်အနီးအနားမှာ KNU တပ်ဖွဲ့ကလုံခြုံရေးယူထားပေးတာတွေတွေ့ရပါတယ်။တစ်ချိန်တည်းမှာပဲလက်ရှိစစ်အာဏာရှင်ပြုတ်ကျရေးအတွက်မတူကြွေးပြရတဲ့အစုအဖွဲ့အလုံးပေါင်းဝင်နဲ့အမျိုးသားညီညွတ်ရေးအစိုးရတည်ရက်ကိုဖွဲ့စည်းဖို့လိုအပ်တယ်လို့ကရံအမျိုးသားအစည်းအဝေး KNU ကတိုက်တွန်းပြောဆိုလိုက်ပါတယ်။ လရှိလမ်ပေါ်ထွက်ဆန်းလာပြနေကြတဲ့စေကြောတက်လူငယ်တွေရဲ့အသက်ဆုံးရှုံးမှုဖြစ်ပေါ်စေတဲ့အဖြစ်ပေးဆက်နေရမှုတွေအပြင်စီဒီအန်ပြုတ်နေကြတဲ့ဝန်ထမ်းတွေရဲ့ဒုက္ခခံနေကြမှုဟာအာနာရှင်နဲ့စစ်အာနာရှင်စနစ်ရဲ့တပ်ဆိုးရှုံမှုတွေကြောင့်ပဲဖြစ်လို့၂008ဖွဲ့စည်းပုံဘောင်ကနေကျော်ပြီးစီစဉ်လှောက်ဆောင်တင့်ပြီဖြစ်တယ်လို့ KNU အထွေထွေအတွင်းရေးမှူးချုပ်ပတူစောတာတို့ကပြောပါရယ်။ အဲဒါကြောင့်အာလုံးရဲ့တौစုချက်တွေနဲ့ပို့ပြီးတော့တဟာဇာရဖြစ်စေမဲ့အဖြစ်ကိုရှာဖို့လိုပြီးအဲ့ဒီအဖြစ်အ द्र ွတ်အမျိုးသားညံ့ညွတ်ရေးအစိုးရတည့်ရက်ကိုဖွက်စည်းဖို့လိုတယ်လို့ KNU အတွင်းရေးမှူးချုပ်ကပြောပါတယ် အမျိုးသားညီညွတ်ရေးအစိုးရကိုဖွဲ့စည်းရမှာတော့လက်ရှိတိုက်ပွဲဝင်နေကြတဲ့တပိတ်ခေါင်းဆောင်တွေအပြင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကိုယ်စားလှယ်တွေတိုင်းရင်းသားကိုယ်စားလှယ်တွေတိုင်းရင်းသားပါတီတွေနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကကိုယ်စားလှယ်တွေပါဝင်ဖွဲ့စည်းရင်ပုံပြီးနိုင်လန်းကြမှာဖြစ်တယ်လို့ပထိုးစိုးတာတို့မှုကပြောပါပါတယ်။ဒီတဲ့င်းကိုကရင်တတဲ့င်းစင်ကပေးပို့ထားတာဖြစ်ပါတယ် မော်လမြိုင်မြို့အဝဲထွက်ဂိတ်တွေမှာမဆလတရေနေရစာပြီးရဲနဲ့စစ်သားတွေရှာခွေစစ်စစ်မှုတွေပြုလုပ်နေတယ်လို့ခီးတွားပီတူတွေကပြောပါဗျ။မော်လမြိုင်မြို့နဲ့မြို့တွံတံဖြူစီရက်တွေနဲ့မြို့အဝင်ထွက်ဂိတ်တွေမှာရဲနဲ့စစ်သားတွေပူပေါင်းပြီးဖျက်တန်းသွားလာတဲ့မော်တော်ကားနဲ့ဆိုင်ကယ်တွေကိုအခုရက်ပိုင်းအတွင်းရှာခွေစစ်စစ်မှုတွေပြုလုပ်လာပါတယ်။ ကားနဲ့ဆိုင်ကယ်တွေကိုရက်တန့်စေတဲ့အပြင်ဖုန်းနဲ့အိတ်တွေကိုဆစ်ဆီးပြီးစစ်အာဏာရှင်ဆန့်ကျင်တဲ့စာတွေတပ်ပုံတွေရှိရင်ဖုန်းတွေကိုသိမ်းလိုက်တယ်လို့တံပြွေစီရဲမျိုးအဝင်ဂိတ်တွေမှာဆစ်ဆီးခံရတဲ့လူငယ်တယောက်ကပြောပါရတယ်။ရောက်ကြလေးတွေကိုပဲပုံမှုဆစ်ဆီးတာတွေလုတ်ပြီးခြံလောက်တာတွေတာမန်အလောက်သမားတွေနဲ့လူကြီးတွေကိုဆစ်ဆီးမှုမပြုလို့တော့ပါဘူး။ ဒီကဲဖေဖော်ဝါရီ၂၈ရက်နေ့ကလူဦးရေတိမ့်တဲ့ချီပြည်လုံးကျွတ်မြမညွေဦးတော်လိုင်းရေလှောက်ရှာမှုဖြစ်ပေါ်စီခဲ့ပြီးတဲ့နောက်မှာပဲမြို့အဝင်အထွက်ဂိတ်တွေမှာစစ်သားနဲ့ရဲတွေအင်အားတိုးချဲ့ထားပြီးခီးတွားပီဂျူတွေကိုစစ်ဆေးမှုတွေပုံမှုလှောက်ဆောင်လာတယ်လို့ဒေတာခံတွေကပြောဆိုနေကြပါဗျာဒီတဲ့ဒင်းကိုမွန်တည်င်းအင်ဂျင်စီကပေးပို့ထားတာဖြစ်ပါတယ် ကျာပိနယ်လွယ်ကောမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနကအကျဲမဖက်တဲ့အာနာဖီဆန်ရေးလှေရှားမှု CDM မှာဝင်ရောက်လာသူ146ဦးအထိရှိလာပါတယ်။အကျဲမဖက်တဲ့အာနာဖီဆန်ရေးလှေရှားမှု CDM မှာမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနမှုမြို့နယ်ကျန်းမာရေးမှုတို့လည်းပါဝင်လာတာတွေ့ရပါတယ်။ပြည်သူတင်မြောက်ထားတဲ့အစိုးရအဖွဲ့ကရုံးတက်ဖို့ကြော်ညာမှအလုပ်တာဝန်တွေကိုပြန်လည်ထမ်းဆောင်ပဲလို့လည်းမတ်လ9ရက်နေ့မှာထုတ်ပြန်ထားပါတယ်။ မစလားခုနရည်နေသည့်ကြ یاء တပီလုံးမှာအကြမ်းမဖက်တဲ့အာနာဖီဆန်ရည်လှောက်ရှားမှု CDM မှာပါဝင်လာတဲ့အစိုးရဝန်ထမ်းပေါင်း9000ကျော်ရှိတယ်လို့စစ်အာဏာရှင်စန့်ကျင်ရေးလူထုလှောက်ရှားမှုတပိတ်ကော်မတီကြ یاء ပီနေစီကတီးရပါဗားတယ်ကြ یاء ပီနေမှာရွေးသက်ဖွဲ့ဝင်တရားကျော်လဲလူထုအာနာဖီဆန်ရည်လှောက်ရှားမှုမှာပါဝင်နေကြပြီဖြစ်ပါတယ်ဒီတဲ့တင်းကိုကန္နယဝတီတိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါတယ် ဆက်တွေ့ရဥပဒေပုံမှ66ကကြကြီးနဲ့အမှုဖွင့်ခံထားရတဲ့ရခိုင်အခြေဆိုင် DMG တည်င်းဌာနကတူတာဝန်ခံအက်ဒီတာကိုနေဝင်းစံနဲ့တည်င်းထောက်မှန်းနေနယ်တို့ကိုနောက်ထပ်ပုံမှတစ်ခုထပ်တိုးပြီးအမှုဖွင့်လိုက်ပါဗါရီတို့နေရာကိုမက်စလနေရက်နေ့ညနေ3:00အကျော်လောက်ကဆက်တွေမျိုးအမတ်နေမြို့နယ်ရဲစခန်းကခေါ်ယူစစ်ဆေးရမှာအရင်ကဖွင့်ထားတဲ့ဆက်တွေ့ရဥပဒေပုံမှ66ကကြကြီးအပြင်တပ်မတော်ကိုအကြီးညူပြည့်စုံမှုပုံမှနဲ့ထပ်ပြီးအမှုဖွင့်လိုက်တာဖြစ်ပါတယ် ကိုကိုအချီညိုပြည့်စည်မှုနဲ့စစ်တွင်မျိုးတရားရုံးမှာပုံမှုဘုံမြင့်ကျော်ကထတ်မှတ်ဥဒတ်လျှောက်ထားခဲ့တယ်လို့ကိုနေဝင်းစံကပြောပါရယ်။ပြီးခဲ့တဲ့စနဝိုင်းလဆိုင်းနေကကြောက်တော်မျိုးနဲ့မဟာကြီးရွာမှာစပါးပေါင်း900ကျုပ်ကိုတက်မတော်ကယူဆောင်သွားဆိုတဲ့ကောင်းစင်နဲ့ DMG သတင်းဌာနမှာရေးသားတင်ပြခဲ့ပါရယ်။အဲ့ဒီသတင်းဟာတက်မတော်ကိုအချီညိုပြည့်စေတဲ့ဆိုပြီးတော့ပုံမှုဘုံမြင့်ကျော်ကတရားလိုပြုလုပ်ပြီးအမှုဖွင့်ခဲ့တာဖြစ်ပါရယ်။ အမှုဝေခံရတဲ့သတင်းထောက်မှနေနယ်ကတော့ဒီသတင်းဟာတပ်မတော်ကိုအကြင်ညူပစ်စီတဲ့ရည်ရွယ်ချက်နဲ့ရေးသားခဲ့တာမဟုတ်ပဲဒေတာခံတွေပြောတဲ့အချက်လက်တွေအပေါ်မှာမှူတီရေးသားခဲ့တဲ့သတင်းမီဒီယာကျင်းဝတ်နဲ့အညီရေးသားခဲ့တာလို့ပြောပါဗျ။ဒီသတင်းကိုနှရင်းကြာတာသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ တောင်ကြီးမြို့မှာဆန္ဒပြပီတူတွေကိုစစ်တပ်ရဲ့ရဲတွေကအင်အားသုံးမျက်ရည်ယူပုံးတွေနဲ့လေးရနဲ့ငါးရစတိုင်အကြမ်းဖက်ဖြိုခွင်းတာတွေဆန္ဒပြလူငယ်အယောက်၄၀လောက်ကိုဖမ်းဆီးတားတာတွေရှိခဲ့ပေမဲ့အာနာရှင်ဖြုတ်ချရေးအတွက်တောင်ကြီးလူငယ်တွေကစစ်တပ်ဆန္ဒထောက်ခံနေကြပါတယ်။မစလနေရနေကနေဒီကနေ့အထိဆန္ဒပြနေတဲ့လူထုကိုစစ်တပ်ကအကြမ်းဖက်ဖြိုခွင်းလာနေတာပါ။ဒီကခုခံစားရတော့မလုံးမချုံပါတော့စိတ်မလုံးမချုံဖြစ်တာအဲ့ဒါတော့အဓိကပဲ။အဲ့ဟာကြီးကိုခံစားရတယ်။အဲ့ဟာကြီးကတော့ ကျွန်တော်အထင်နဲ့ပြောရရင်တော့အကော်လုံးညီညီညာညာနဲ့အာဝိုင်းဝိုင်းနဲ့ပြောမှ3ဝီလီယာနဲ့ရှိမယ်ဆိုလို့ရှင်အဲဟာလေးကထိန်းသိမ်းနိုင်မယ်ပြီးတော့နောက်ကျွန်တော်အရှိကပြောခဲ့တယ်လို့ပဲအဓိကကော်လာဟာလားကော်လာဟာလားကိုအမှန်အတိုင်းအမှားလားဆိုတဲ့ဟာကိုတုံးတက်ပြီးတော့မှကိုယ့်အကကိုစိတ်ဖြောင်းနေကြမယ်ဆိုရင်တော့အကောင်ကတော့အဆင်ပြေမယ်ဒါပေမဲ့အခုတော့လောလောဆိတ်တယ်မှာခံစားရအောင်အိမ်ငွေလုံးမချုံဖြစ်တယ်ဆိုတော့ခံစားချက်ပေါ့နိကိမလည်းပြင်ပါလာနေညာဖက်မှာလည်းထပ်ပြီးတော့မလုံးမချုံဖြစ်တယ်ပို့ပြီးတော့ဒေါရထွက်လာတော့ မိခရဲမဆလနရရနေရလဲတောင်ကြီးမြို့မင်္ဂလာဦးရက်ကွက်မှာဆန္ဒပြပီတူတွေကိုအစံဖက်ဖြိုခွင်းခဲ့ပြီး Morning Star လပ္ဖဲ့ရီဆိုင်ထဲဝင်ပုန်းနေတဲ့လူငယ်အယောက်30ကျော်ကိုဖမ်းဆီးတွွားခဲ့ပါဗါး။အဲ့ဒီပြင်လက်ရှိမှာတည်ရင်တွွားယူတဲ့တည်ရင်ထောက်တွေလဲလုံခြုံမှုမရှိတာကြောင့်တွွားရင်လဲအထူးတတိထားနေရတယ်လို့တည်ရင်ထောက်တယောက်ကပြောပါဗါး။ မြန်မာနိုင်ငံတဝန်းလုံးမှာဇန်နာပြတည်ရင်ယူနေတဲ့တည်တင်းထားအယောက်30ကျော်ဖမ်းဆီးခံထားရပြီးတချို့လွတ်မြောက်လာခဲ့ပေမဲ့တချို့တော့ထိန်းသိမ်းခံနေရဆဲဖြစ်ပါတယ်။တိုင်းပြည်အာဏာကိုတပ်မတော်ကစတင်သိမ်းယူတဲ့နေ့ကစပြီးဒီကနေ့အထိဇန်နာပြလူထုကိုစစ်တပ်နဲ့ရဲတွေကအကြမ်းဖက်ဖြိုခွင်းလို့လူထုအယောက်50ထက်မနည်းတိစုံပြီးရာကနန်းတံရရရှိခဲ့တဲ့အပြင်ဇန်နာပြဒုတထောင်ကျော်ကိုလည်းဖမ်းဆီးထိန်းသိမ်းထားဆဲဖြစ်ပါတယ်။ ဒီတဲ့င်းကိုတော့ရှမ်းတန်တော်စင်းတဲ့င်းဌာနကပေးပို့ထားတာဖြစ်ပါတယ် စစ်အာဏာရှင်စာရှုံတဲ့အထီးမဆုတ်မနှင်းပဲတိုက်ပွဲဝင်ွားကြမယ်လို့ကြ िय ပီနယ်ကတပိတ်စစ်ကြောင်းမှပေါ်ဝင်တဲ့ပီတူတွေအစိုးရဝန်ထမ်းတွေကပြောပါတယ်စစ်အာဏာရှင်စနစ်အမြင့်ပြဲ့ချိန်မုံကြီးတို့အေးရို့အေးရို့အေးဆိုတဲ့ကြွေးကြော်သံတွေကိုပီတူတွေရဲ့ဗစက်ပြားမှနေရက်ဆက်တိုက်ကြွေးကြော်နေကြပါတယ်မြန်မာစစ်တပ်နဲ့အာဏာသိမ်းလိုက်တဲ့ဖေဖော်ဝါရီလ၃ရက်နေ့ကစပြီးပီတူတွေကိုအမောင်းခစ်ပြန်ဆွဲခေါ်နေတဲ့စစ်အုပ်ချုပ်မှုကိုအသေးအံကန့်ကွက်နေကြတာဖြစ်ပါတယ် ပြာပင်နဲ့မှဆိုရင်လေပီဒူတွေစစ်အစိုးရကိုအပြင်းထန်ရှုံချပြီးတပိတ်မောက်နေကြပါတယ်ဖေဖော်ဝါရီလ9ရက်နေ့မှာစတင်ဖွဲ့စည်းလိုက်တဲ့စစ်အာဏာရှင်စန့်ကျင်ရေးလူထုလှုပ်ရှားမှုတပိတ်ကော်မတီကနေပြီးတော့ပီဒူနဲ့အတူဆန္ဒထုတ်ဖော်နေကြတာဖြစ်ပါတယ်ခရဲနိ30ခဏကဆိုလေဘောဒါတတထ ாங்க ရတဲ့နေရောညရောမှုရောရန်နိပူရောအကွန်ဝင်ရတဲ့ မော်လေတာမောရရအိတ်လည်းမအေးရဟုတညလုံးတော်ရတယ်အဲ့ဒါဂျမလဒီမလာတာ ဆဲအာနာရှင်ကိုစန့်ကျင်ကြတဲ့ပီဂျူတွေကတော့နှောက်မျိုးဆက်တွေကိုလက်စစ်မကန်းရအောင်ဆဲအာနာရှင်ကြချုံးတဲ့အထိအဆုံးထိတိုက်ပွဲဝင်သွားကြာမှာဖြစ်တယ်လို့ကြွေးကြော်နေကြပါတယ်။တို့ကျွန်မအောင်မွေးပိတာပဲဒီအတွက်ကတော့မအောင်မချင်းတိုက်မယ်ပဲ။ဘာဖြစ်လို့ဆိုကျွန်တော်တို့ကမောတာတွေဘာတွေတခုမှမစဉ်းစားဘူးနော်။ဒါမအောင်မချင်းတိုက်မယ်။ခုလိုဆိုရင်ညောင်းတာလည်းကျွန်မချက်မမနယူမော်ဒယ်နယူဖျားဖို့တော့မအခြေမရှိဘူးနော်။ကျွန်တော်တို့ရှားတယ်ညောင်းကြတယ်ဆိုတော့လည်းမတူဘူးဘာဖြစ်လို့ဆိုတောင်းအောင်မချင်းကျွန်တော်တိုက်မှာပါ။ ကိယာပီနယ်ကြောင်းတာတမကအဖွဲ့ဝင်တဦးကလည်းဒီတိုက်ပွဲကအချိန်အခါကကြာမြင့်နိုင်ပြီးအဆုံးထိတိုက်ပွဲဝင်ကြဖို့တိုက်တွန်းထားပါတယ်။ကိယာပီနယ်မှာဆိုရင်စီဒီအမ်ပါဝင်ကြတဲ့အစိုးရဝန်ထမ်းပေါင်း9000ကျော်ရှိပြီဖြစ်ပါတယ်။တပီလုံးစီဒီအမ်ဝင်တဲ့ရဲဝန်ထမ်းတွေရလည်း150ကျော်ရှိနေပြီဖြစ်ပါတယ်။ ส่งที่ตั๋วมาส่งที่ตั๋วมาบะผิดเลยสอกระเดะอ่ะปาแค่เลยเนาะอะส่งที่ตั๋วมาบะผิดสิอานาชิจ้าทรงในเฉ่งที่โตมาจนเราก็พระมะอุซัวเจมะพัดปูดาก็จรเราเยหมู่เวเฉนเราภิระนอกทุกข์ก็เราจรเราสิดจ้องนี่ถั่วได้หมู่บ่เลยเนาะหมู่เลียเยอะရှိတယ်บ่เนาะดาตนายกันลงเยเฉ่งเนี่ยเลยลงได้หมู่เลียเยอะရှိတယ်เอี้ยดาก็พระมะทุกข์สิอานาชิเนี่ยแยกเฉ่งมองเยดุจยาทุกข์ก็เราน10เฉ่งกันอุดิဖြတ်သိงเยดัจยาทุกข์ก็เราเฟเดอรัล ፒ ดองซุสนิท postcss ရေနောက်တစ်ခါတော့ဆန်းစုကျင်းနဲ့ဖန်စီခန့်ရတဲ့မတရားဖန်စီခန့်ရတဲ့နိုင်ငံရေးရှင်းသားတယ်ပြည်သူတွေလို့မြောက်ရေပဲဖြစ်ပါတယ် ကြပြင်းနေမှာတလကြောကြအောင်ပီဒူတွေငိန်ချန်းစွာဆန္ဒထုတ်ဖော်နေကြပေမဲ့ဒီရဲ့ပိုင်းတွေမှာဆိုရင်ငိန်ချန်းစွာဆန္ဒထုတ်ဖော်နေကြတဲ့ပီဒူတွေကိုလူစုခွဲဖြိုခွင်းမှုတွေစတင်လှုပ်ဆောင်နေပြီဖြစ်ပါတယ်။မစလခုနှစ်ရနေ့ကစပြီးပီဒူတွေရဲ့တပိတ်စစ်ကြောင်းကိုရာဘာဂျီတွေမြည့်ရီရုပ်ဘုံတွေတံပုံးတွေနံပါတ်တုတ်တွေတုံးပြီးဖြိုခွင်းတာတွေရှိနေပါတယ်။ဒီသတင်းကိုကန္နယဝတီတိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ အဆစ်ဆင်ကိုချက်ချက်အပိနေတဲ့မိပါပီတူပေါင်းရှင်လန်းချက်မြေကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှာဆောက်မျိုးချက်ချက်ကြဖို့တိုက်တွင်းရင်ဒီတပတ်ဆစ်ဆင်ကိုရန်နာခွင့်ပြုပါရှင်